ညီမကြီးအတွက်အားကိုးရတဲ့မိုးလေဝသပညာရှင်စွတ်စွတ်ဆန်ရဲ့လက်တလုံးတုံးသက်ချက်များပရိသတ်ကြလုံးမင်္ဂလာပါရှင်ဆယ်လီအင်ဆိုင်ဒါပေ့ချ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ဗီဒီယိုလေးမှာတော့မိုးလေဝသတရင်တွေကိုတိတိကျကျမြန်မြန်ဆန်ဆန်ဝေမျှပေးရင်းနဲ့ညီမပြည်သူတွေအတွက်အကျိုးပြုနေတဲ့ပညာရှင်မာလေးစွတ်စွတ်ဆန်ရဲ့လက်တလုံးတုံးသက်ချက်တွေကိုဝေမျှပေးတော့မှာဖြစ်
မြောက်ပိုင်းတွေမှာမိုးကြီးနိုင်တယ်လို့သုံးသပ်ထားပါတယ်။ဒီမိုးနဲ့အတူဒေသတချို့မှာငါးတွေထွက်လာတတ်တဲ့အခြေအနေတွေလည်းရှိပါတယ်။ဒေသအခေါ်ကတော့ငစင်းမိုးလို့ခေါ်ကြပါတယ်။လာမယ့်ရက်အတွင်းမှာတော့ထိုင်းနိုင်ငံချင်းမိုင်ခရိုင်နဲ့ကယားပြည်နယ်ဆက်မိုင်းဆန်ခရိုင်မိုင်းပန်ခရိုင်နယ်ဆက်တွေမှာမိုးကြီးနိုင်တယ်လို့လည်းခန့်မှန်းထားပါတယ်။တောင်တရုတ်ပင်လယ်ပြင်တုန်ကင်းပင်လယ်ခွေ့အတွင်းမှာ 93W လို့အမည်ရတဲ့လေပြင်းနဲ့လေဝဲစနစ်တစ်ခုဖြစ်ပေါ်နေပေမယ့်မြန်မာနိုင်ငံအတွက်တော့တိုက်ရိုက်မှုမရှိနိုင်ဘူးလို့လည်းသုံးသပ်ထားပါတယ်။နောက်ဆုံးရထားတဲ့အချက်အလက်ရမကွေးတိုင်းမင်းဘူးခရိုင်စလင်းမြို့နယ်မှာရှိတဲ့စလင်းရေလောင်တမန်မှာရေမှတ် 960 ပေကျော်သွားတာကြောင့်ရေပြည့်သွားတဲ့အပြင်ရေပိုလွယ်ကနေ 3.8 ပေခန့်စီးကျနေပါတယ်။အဲ့ဒီအတွက်ဝန်ထမ်းတွေက24နာရီရေကင်းတံဝင်ချပြီးတော့စောင့်ချက်စစ်ဆေးနေတယ်လို့လည်းသိရပါတယ်။လောလောဆယ်အနေထားရတမန်နဲ့ရေထုပ်ပြုံရေပိုလွယ်နဲ့ဆက်ဆက်ရေအားအဆောက်အုံတွေကြက်ခိုင်ကောင်းမွန်နေရာကြောင့်အရန်စိုးရင်ပို့တော့မလို့အပ်သေးပါဘူး။စိုက်ပျိုးရေးအတွက်ပြောရရင်တော့မိုးစဘာအောင်ရေအပြင်နှွေနှံနှွေသီးနှံစိုက်ပျိုးရေးအတွက်ပါစုဆောင်းတူလောင်ပေးပြီလို့သိရပါတယ်။စကိုင်းတိုင်းဒေသကြီးကန့်ဘလူခရိုင်ကျွန်းလာမြို့နယ်မှာရှိတယ်။တဖန်းစိတ်ရေလောင်တမန်အနေနဲ့ရေပြင်းမဲ့ရောက်ဖို့ခုနှစ်ပေပဲလိုပါတော့တယ်။ရေပြင်းမဲ့945ပေရှိတဲ့အနက်မှာလက်ရှိရေမဲ့938.81ပေကိုရောက်နေရဖြစ်ပါတယ်။မိုးရေချိန်ကတော့မရှိပါဘူး။ဘာပဲဖြစ်ဖြစ်တဖန်းရေလောင်တမန်ရဲ့အခြေအနေတွေကိုနားဆွင့်ထားရမှာဖြစ်ပါတယ်။စက်တင်ဘာလ24ရက်နေ့ကနေ24နာရီအတွင်းမိုးလေဝသခန့်မှန်းချက်ကတော့လွိုင်ကော်ခရိုင်၊လင်းခေခရိုင်၊ပင်လောင်၊ပအိုးဒေသ၊တောင်ကြီးခရိုင်၊ကလောခရိုင်၊မိတ်တီလာခရိုင်၊ကြောက်စဲခရိုင်၊ပြင်ဦးလင့်ခရိုင်၊မန္တလေးခရိုင်၊စကိုင်းခရိုင်၊ရွှေဘိုခရိုင်၊ကံဘလူးခရိုင်၊ကောလင်းခရိုင်နဲ့မော်လိုက်ခရိုင်၊ကလေးခရိုင်မုံရွာခရိုင်ပခုတ်ကူခရိုင်မြင်းချံခရိုင်ညောင်ဦးခရိုင်နဲ့ချောက်ခရိုင်မင်းဘူးခရိုင်မကွေးခရိုင်ဒေသတွေမှာမိုးရွာသွန်းနိုင်ကြောင်းခန့်မှန်းထားပါတယ်ရှင်ဒေတာတွင်မိုးလေဝသသုံးတက်ချက်အနေနဲ့ကတော့အနောက်တောင်မုတ်တုံလေကပါကစ္စတန်နဲ့အိန္ဒိယနိုင်ငံရာဂျစ္စတန်ပြည်နယ်အနောက်ပိုင်းဒေသစီကနေစတင်ဆုတ်ခွာနေခဲ့တာဖြစ်ပါတယ်။ဒါပေမဲ့ဘင်္ဂလားပင်လယ်အော်နဲ့မြန်မာနိုင်ငံမှာတော့မုတ်တုံလေဆုတ်ခွာနိုင်ခြင်းမရှိသေးတဲ့အတွက်မုတ်တုံလေတိုက်ခတ်မှုတွေကတော့ဖြစ်ပေါ်နိုင်ပါသေးတယ်။နောက်ဆုံးအနေနဲ့တော့2024စက်တင်ဘာလအတွင်းမှာဘင်္ဂလားပင်လယ်အော်မှာလေပြင်းနဲ့လေဝဲတွေဖြစ်ပေါ်နိုင်ပြီးတော့အောက်တိုဘာလအတွင်းမှာတော့မုန်တိုင်းကြီးတစ်လုံးဖြစ်လာနိုင်ပြီးတော့အိန္ဒိယနိုင်ငံကိုချိန်ချောက်နိုင်တယ်လို့သုံးသပ်ထားပါတယ်ရှင်။ပရိသတ်တွေသိကျင်နေမယ်လို့ထင်တဲ့စွတ်စွတ်ဆိုင်ရဲ့လက်တလုံးမိုးလေဝသသုံးသပ်ချက်တွေကိုတင်ဆက်ပေးလိုက်ရပါတယ်ရှင်။အဆုံးထိကြည့်ရှုအားပေးတဲ့အတွက်ကျေးဇူးထူးပဲတင်ရှိပါတယ်ရှင်။